อนันทงาบาโกสิโคบาอิพยาသုံးကြိမ်ချကြရှစ်ခိုးမဖြစ်လည်းကောင်းကြီးယုံကြိမ်လိုက်ပေါ့မနဲ့ဒါတော့ကျဲတဲ့ကွင်းကြီးလည်းမဆမ်းဘူးနောက်ကလူကဇွတ်ရှစ်ခိုးရှေ့ကကြောနှစ်ဖူးနဲ့ပြစ်တိုက်ဖို့ရှိပြညာလို့တချို့ထိုင်စရာမရှိလို့မတ်တိုက်ရပြိသက2000ခွဲ3000လောက်ရှိတယ်နဲ့ဒူပါအနည်းတဲ့ပြိသက်ကြီးမဟုတ်ဘူးအနန္တ5ပါးရှစ်ခိုးပြီးတဲ့နောက်ပေးကျင်တန်ခသိကြရဆိုတဲ့ဇက်လန်းဟောပါတရားနာပရိသတ်ကြားဘူးထားတဲ့မန္လိကာမန္လိကာဆိုတဲ့မိမတယောက်ဟာဒီဇက်လန်းထဲမှာပါဝင်လာဘုန်းကြီးဟောခဲ့ပါတယ်ဝိသခဇက်လန်းကိုဝိသခဇက်လန်းဟောတဲ့နေရာမှာမဟာလတာတန်းစာဝိရတဲ့မိမ3ယောက်ရှိတယ်လို့ဘုရားသာသနာမှာဘုန်းကြီးဟောခဲ့ပါရပြိဿကြီးနောက်ကဆိုးကြည့်စမ်းမလက်ချိုးပြီးတော့ဝိမံဘဘယ်နှချောင်းဝိမံဘဆိုးကြည့်စမ်းမဝိဆိုတာဝိသခာဘယ်သူတဲ့တို့မံဆိုတာမန္လိကာဘယ်သူတဲ့ဘဆိုတာဘာယာနတိတထေသမိဘတ်တာဘယ်သူတဲ့တို့ဘာယာနတိတထေသမိဘတ်တာအဲ့ဒီမဟာလတာတန်းစာကြီးကိုဝစ်ကြရတာဟာဘာလှူခဲ့လို့လဲလို့ဆိုတော့သင်္ကန်းလှူခဲ့လို့เนาะသင်္ကန်းလှူခဲ့လို့ဖြစ်ပါတယ်ဒါကြောင့်ဒီသင်္ကန်းလှူခဲ့တဲ့မန္လိကာအကြောင်းကိုဘုန်းကြီးဟောမှာဖြစ်ပါတယ်သင်္ကန်းလှူခဲ့တဲ့မန္လိကာဆိုတော့မန္လိကာကကြမ်းကံမှာတချို့နည်းနည်းလေးနှစ်ယောက်ရှိတော့ထွေးထွေးနေပါတိုင်းပြည်အုပ်ချုပ်တဲ့ဘယင်ကောသလရဲ့မိဘယခေါင်ကြီးကလည်းမန္လိကာဖြစ်ပါအဲ့ဒီကောသလရှင်ဘယင်ရဲ့ဗန္ဓုလစစ်သေးနာပတိချုပ်ကြီးရဲ့မယားဖြစ်တဲ့မိမကလည်းမန္လိကာဖြစ်ပါမန္လိကာနှစ်ယောက်ရှိပါတယ်အဲ့ဒီမန္လိကာနှစ်ယောက်ရှိတဲ့နေရာမှာဒီမဟာလတာတန်းစာကိုဝတ်ရတဲ့မန္လိကာဒီဘသူလဲလို့ဆိုတော့ဘုန်းကြီးတို့ဗန္ဓုလစစ်သူကြီးကတော်ဖြစ်ဒီသင်္ကန်းကိုဝတ်ရတဲ့နေရာမှာလည်းပဲသင်္ကန်းလှူရတဲ့အကျိုးမဟာလတာဝတ်ရတာလည်းပဲဒီသင်္ကန်းလှူရတဲ့အကျိုးကြောင့်ဆိုတာဘုန်းကြီးဟောခဲ့ပါတယ်ဒါကြောင့်ဝိသခာတေးဓာတ်ကလေးကိုဘုန်းကြီးရေးထားတာကိုဟိုဟိုဘုန်းကြီးတို့အင်းစိန်မှာအဆုံးသတ်ခဲ့ပါကဲဒီတော့ကောင်းပြီတရားနာပြိဿမဟာလတာတန်းစာကြီးကိုဝတ်ရတဲ့ဗန္ဓုလစစ်သူကြီးကတော့မန္လိကာလေဒီဇက်လန်းထဲမှာပါလာတော့ပေါ့ကောသလမင်းကြီးလည်းပါလာလိမ့်မယ်ဗန္ဓုလစစ်သူကြီးလည်းပါလာလိမ့်မယ်ဗန္ဓုလစစ်သူကြီးရဲ့တူလည်းပဲဒီထဲပါလာလိမ့်အဘန္ဓုလစစ်သူကြီးကိုလိုက်ပြီးဖမ်းကြတဲ့ယထာနဲ့စစ်သေးနာပတိအားရလဲပါလာလိမ့်အတော်လေးစုံလင်ပါတယ်ကောသလနဲ့ဂျုံမနဲ့ရတဲ့သားဖြစ်တဲ့ဝိဒရူပဆိုတာလဲပါလာလိမ့်ဒီဇလန်းဒီနေမပြီးရင်လည်းနှစ်ဖြင်ကဆက်ဟောတာပေါ့ဇလန်းကတော့အတော်ရှည်လျားပါသောတော်လည်းပဲဒီနေ့ဟောမဲ့ဇက်လန်းကိုနည်းနည်းစထားကြပါစို့။သာဝုထီတိုင်းပြည်မှာမင်းလုပ်ပြီးအုပ်ချုပ်တဲ့ဘယင်ကကောသလ။ဒါဇက်ဆောင်နေမပါလို့မဖြစ်ပါဘူး။ပြည်သားကြီးဇက်ဆောင်ဆိုတာမပါရင်ဖြစ်ပါမလား။အကယ်ဒမီရထားတဲ့ရုပ်ရှင်ဇက်ကားကမင်းသားတစ်ယောက်ထဲနဲ့ဇက်ထုတ်တထုတ်ဖြစ်လာနိုင်ရဲ့လား။မင်းသမီးတစ်ယောက်ထဲနဲ့ကောဖြစ်လာနိုင်ရဲ့။မင်းသားလည်းပါတယ်မင်းသမီးလည်းပါတယ်မင်းသားနဲ့မင်းသမီးချစ်နေတဲ့နေရာဝင်ပြီးတော့နှောက်ရက်တဲ့လူတွေလည်းပါတယ်နောင်ချင်းချောင်းမဲ့လူတွေလည်းပါတယ်အခိုးတဲ့တိုက်တဲ့လူတွေလည်းပါတယ်ဖမ်းမဲ့စီးမဲ့ရဲရရှိတွေလည်းပါတယ်ရုံကတ်ရောက်သွားတော့တရားစီရင်မဲ့တရားသူကြီးတွေလည်းပါတယ်မော်တော်ကားတွေပါတယ်မိရထားတွေပါတယ်စုံလင်အောင်ဇက်ဆောင်နေရပါရသလိုအခုဒီဇက်လန်းထဲမှာဇက်ဆောင်အဖြစ်နဲ့ကောသလရှင်မယင်ကလည်းမပါလို့မဖြစ်ပါအဲ့ဒီကောသလရှင်မယေရဲ့
အာနာအောက်မှာစေတနာပฏิချုပ်အဖြစ်နဲ့ခံစားရတဲ့ပန္ဓုလာအဲ့ဒီပန္ဓုလာစစ်သူကြီးရဲ့မယားစီကျွတ်တို့ဟောမန္လာမင်းမြရဲ့သမီးဖြစ်တဲ့မန္လိကာဖြစ်ပါလေအဲ့ဒီမန္လိကာသည်ပန္ဓုလာစစ်သူကြီးနဲ့ရပြီးသောအခါပန္ဓုလာစစ်သူကြီးသည်ကောသလရဲ့အာဏာအောက်မှာတိုင်းပြည်ရှိတဲ့ဂျွန်းတဘုံများနှိမ်နှင်းအုပ်ချုပ်ပြီးတော့လာခဲ့ဒီလိုအုပ်ချုပ်ပြီးတော့လာခဲ့ရမှဗန္ဓုလစစ်သူကြီးရဲ့မယားဖြစ်သောမန္လိကာကဝင်စိတ်ထားအခုလောလောဆယ်ပေါ့နောက်တော့ပေါ်လာလေဝင်စိတ်ထားမြုံနေမိမ့်မြုံဖြစ်နေတယ်သာသမီမထွန်ကားဘူးသာသမီမထွန်ကားတော့ဗန္ဓုလစစ်သူကြီးကသာသမီရခြင်းသာသမီရကျင်တာသာသမီမရတော့မန္လိကာမင်းမိဘပြာထံမင်းပြန်တော့မင်းနဲ့ငါနဲ့အတူတကွနေလို့ကတော့ငါအမွေခံတိုက်မယ်သာသမီမင်းရအောင်ဖန်တီးမပေးနိုင်တဲ့မိမမှတ်ထားနော်ဒါကြောင့်ကျုပ်ရေးခဲ့တာပေါ့ကြမ်းကန်နဲ့ကြိုက်ပြီးတော့လင်းချစ်ဆေးမယားချစ်ဆေးဆိုတဲ့သချင်းတစ်ပုဒ်ဧဒါဘာဆေးတို့အဲလင်းကမယားကိုချစ်တဲ့ဆေးမယားကလင်းကိုချစ်တဲ့ဆေးအဲ့ဒါကျုပ်ကြမ်းကန်နဲ့ကပ်ရေးခဲ့ယောက်ျားများအတွက်ပုရိသသုတ်မိန်းမများအတွက်မာတုကာမသုတ်ကဲနည်းနည်းလေးတော့အဲ့ဒီလင်းချစ်ဆေးမယားချစ်ဆေးပရိသတ်ပေးလိုက်ပါဦးမယ်ယူသွားကြတကြက်ကြက်ရံဖြစ်နေတဲ့ဟာဒီချစ်ရင်ပဲရံဖြစ်လိမ့်မှန်လားပရိသတ်ကြီးไอ้โซมละนอกกะเฮ้ใต้มายุงออกจ้ะไก่โซล้าเฮ้อิงกุฏตระนี่เกเมษสวพยาฮ้อจ้างว่าเกเรทินชาอ๋อนาเสียจีนเนมาตุกะมะตะเวอะหอกโกทุบยะเรအိမ်အောင်ရှင်းလင်းသာယောက်ျမ်းများရဲ့အတွက်ကိုကွယ်ဗုဒ္ဓဘဂဝါရဲ့ပုရိသသုတ်ထုတ်ဆောင်ပြခဲ့တယ်ရုပ်ရည်လဲချော့ရမယ်ဥစ္စာလဲပေါ်ရမယ်အကျင့်သီလနှောလို့မပြည့်ရတဲ့သဘောနဲ့သာသမီလည်းရရမယ်အဲထာဃာမလင်းနေမယားအများကြီးချစ်နိုင်တယ်မှသာဟိလင်းချစ်စေမယားချစ်စေတော့ရုပ်ချောရမယ်ဥစ္စာပေါ်ရမယ်အကျင့်သီလရှိရမယ်မပြည့်ရရဘူးသာသမီရရမယ်တဲ့ပရိသတ်ရုပ်ချောလို့ချစ်တယ်ဆိုတာကတော့ရှင်းပါတယ်မှန်ရဲ့လားပရိသတ်ကြီးရုပ်ချောလို့ချစ်တယ်ဆိုတာကတော့ရှင်းပါတယ်မရရင်သာရှိရမယ်ရုပ်ရှင်မင်းသားချောချောမိမတွေကြိုက်တာရှင်းသားမရရင်သာရှိရမယ်ရုပ်ရှင်မင်းသမီးချောချောယောက်ျားတွေကြိုက်တာရှင်းသားပဲရှင်မရတော့ဖုန်းကြီးတွေကောမမေးနဲ့မပါဘူးရှင်းတယ်ပရိသတ်ချောလို့ကြိုက်တာရှင်းဥစ္စာပေါ်လို့ကြိုက်တာလဲအတော်ရှင်းတယ်ရုပ်သေးလောက်အောင်ဆိုးရုပ်သေးလောက်အောင်ဆိုးဥစ္စာပေါ်ရင်ချစ်တယ်နော်ဒါလည်းရှင်းတယ်နော်ပြီးတော့တခါအကျင့်သီလတဲ့အဲ့ဒါကြတော့လိုးလားအကျင့်သီလဆိုတာဘယ်လိုအကျင့်သီလတွေလဲယောက်ျားလုတ်တဲ့လူကမိမရဲ့အပေါ်မှာကိုဣမယားမှလွဲပြီးတော့တပါးသောမိမတွေနဲ့ဘယ်တော့မှမဖောက်ပြန်လော်လီခြင်းမရှိအဲ့ဒီလိုနေတဲ့ယောက်ျားကိုမယားကပူချစ်တယ်တကယ်တော့မှတ်သွားကြနော်ခင်ဗျားတို့ခေတ်ကဘွဲ့ပေါက်နေတဲ့ခေတ်ဗ
Bari buat bau darung soro, eri buat di bawah bau ni. Hehe, apa macam? Si orang amnya yomie jah, soro dan yomie jah jah tu ya. Belo yomie jah tu leh soye maya teror lenlu de luga, maya teror lenlu de luga. เงาตาตมีเลยมีด้วยเนี่ยดุขะผิดฉิเยนอกถ้าไอ้หนองไม่อยู่ลิ้นเตี้ยเปียนเนาะละมะยาลุเตะลูกะนอกไอ้หนองไม่อยู่เอ็งงาไอ้หนองอยู่ละยังปะถวยลุตุยเอญูญญ์คั้นยะเมงาตาตมีเลยตะนาหละจีเยโหรงะยูมิจะสุดาตะเกยูมิจะอะคูรอเตียนาบะยิตะเยเตบี้เดนอกมะอยู่ดาอยู่ดาร่อมะตี้บุมะเตคิงกูบัวป่องนี่ละคิดะหลาวเปียวตี้บิดาเราเตียนาเปยตะจีมิ้งมากะหยอกจ้าเยอปอหยอกจ้ากะมิ้งมาเยอปอ อจิตตีละศีลดีไอ้น้องเยตายาตะเรเปียรู้ไม่ละเปยตาไอ้ยกช้อดาปี้สีบ่องค์สาบ่อดาปี้สีบ่ออจิตตีละปี้สีบ่ไม่ปี้ยี้เดตะบ่อเด้ลาเปียไม่เปยตาไม่ปี้ยี้เดตะบ่อสู่ดากู่ท่องกะกู่หมั่นอ๋องยะเม้งมากะมะย้าวดตะยาเนี่ยหยอกจ้ากะเล่นวดตะยาเนี่ย สีเรย์เซเรกะซินเนี่ยไปยึดได้สีเรย์ยีโซดาลินชาท่าได้ปิสีเซเรกะซินโซดาไม่มากะไม่อยู่ไม่เผ่อองส่องช่องตาตาชี้ท่าล่ะลินชาได้ปิสีนี่อเปญกูอยู่เผ่อปิถั่วมาตัวอะเจ้าจองสีเรย์เซเรกะซินโลลินเนี่ยไม่อยากกูดีใต้เปียวท่าส่องช่องบ่าวกูขึ้นไม่มาดีก็တော့ งวยโยบောက်ติยะเตเมียงวยโยบောက်ติเตเมียเนี่ยทมิงเส้นน่ะเทียชื่อเลยอสันบ่อเวเจนนาเว้ยมันเลก็ไม่มาดิเปียวบาเด้เอ็งนี่อแท้3000ลောက်ชื่อเลยอสันบ่อเวเจนนาเว้ยอ๋อตุญญะตาเปียวนี่ล่ะดีกะนี่พ่อติงงานตะซงหลู่တော့จุกกะโหเลี้ยงมองโซ่เตติงงานวิชินนี่เปียฮ่าๆๆๆกว่าจ๋าตุญญะตาเปียวนี่ล่ะ တောင်ဦးစာပြောင်းမွေးတရားဟောရင်လည်းဦးစင်းတော်ဘာကသင်္ကန်းလေးဝစ်လာတယ်မင်းသင်္ကန်းဘာသင်္ကန်းလို့ပါလေးရင်မောင်းခင်ဗျာကြားသားမှာကွယ်ဒီကောင်းသားဟေ့တရားသုံးညဟောသင်္ကန်းသုံးဆုံးထွက်ခြင်းထွက်နေမှာတရားတရားရှိတဲ့ရန်ကုန်ကိုပြိဿမှန်လားပြိဿကြီးအဲရှေ့ဆက်ကြပါအောင်ဆိုကြားနေရော့ဒါတဲ့ရုပ်ချောရမယ်သိသွားပြီဥစ္စာပေါ်ရင်ချစ်တယ်အဲရှေ့ဆက်ကြပါအောင်ဆိုကြားနေရော့ ပါတယ်ရုပ်ချောရမယ်တည်သွားပြီအုပ်စာပေါ်ရင်ချစ်တယ်တည်သွားပြီအကျင့်သီလရှိရင်လင်ကချစ်တယ်မရားကချစ်တယ်တည်သွားပြီနတ်ပြီးတော့မပြေးရတဲ့သဘောတည်သွားပြီထမ်းပါရေထန်းနဲ့အလုတ်ထင်းဖြတ်တဲ့အလုတ်ကုံကွအလေးအပင်ထမ်းရမယ်ကိစ္စတွေကိုရောက်ကြအလုတ်ခွန်ဆိုင်အားဆိုင်လုပ်ပါဘယ်တော့မှမိမ့်မမခိုင်းပါနဲ့ ထင်းဖြန်းနေကြမဟုတ်တဲ့မိမကိုဖြတ်မပေးဘဲနဲ့အဖြတ်ခိုင်းလို့လက်မပြတ်တဲ့မယားတွေရှိကြသည်လောကကိုယ်အလုပ်ကိုမလုပ်ဘူးပေးသည်လောကကိုယ်အလုပ်ကိုမလုပ်ဘူးပေးခြင်းဆိုသူဖြတ်နေကြငါခိုင်းငါလက်မအတူလေးနဲ့ဖြစ်နေမချစ်ဘူးအဲ့ဒီလေဟာတချို့ကြီးမိမလုပ်တဲ့လူကထမင်းချဲ့ရမယ်ကိုယ်အလုပ်ကိုမလုပ်ဘူးပြင်းလာနဲ့ယောက်ျားအချက်ခိုင်း ယောက်ျားအချက်ခိုင်းတော့ယောက်ျားကဖြစ်တယ်လို့ချက်ကုန်ရောဖြစ်တယ်လို့ချက်တော့မိမကကိုချက်တုံးကတော့မိဖို့ကြောင့်ချက်နေကြပြုတ်နေကြစားကောင်းတဲ့လင်ချက်တာဟံမကြတော့အပြစ်တင်ဘယ်လိုလုပ်ချက်တာထမင်းနေပတ်စာဖြစ်ပတ်စာဖြစ်မိမမချက်ပါထမင်းမောထသကြဗျာယောကိုလို့ကိုမလုပ်လို့ကိုတော့ကိုမရဖဲနဲ့ယောက်ျားကယောက်ျားလုပ်တဲ့အလုပ်ပြင်းကြီးနေမယ်ဆိုရင်မိမကမိမလုပ်ပြင်းကြီးနေမယ်ဆိုရင်ပရိသတ်
ကိုတော့ငါကိုရမှချစ်တယ်ဗျာကိုလို့ကိုလုံးမှချစ်တယ်ဗျာလင်းကလင့်တောင်းရမညာကမညာတောင်းရရှေ့လျှောက်ပြောနေရင်စကကြောရှိမှစိုးလို့ရုပ်ချောရမယ်ဥစ္စာပေါ်ရမယ်အကျင့်သီလရှိရမယ်ပြီးတော့တရားနာပရိသတ်ရေမပြင်းရရဘူးတဲ့ဗျာလေးခုပြီးသွားပြီတခုကြံသေး
တခုကသာသမီရရမယ်တဲ့သာသမီရမှမယားကိုလင်ကချစ်သည်သာသမီရမှလင်ကိုမယားကချစ်သည်ခမည်းတော်ကဆိုလိမ့်မည်မိမများသာသမီရမှလင်ချစ်တယ်ဆိုတာထားပါတော့ဖခင်လင်ဆိုတာသာသမီဘယ်နဲ့လို့ရမတုံးပါဆိုင်တို့မပြောနဲ့ဆိုင်တယ်ရှင်အောင်ပြောနေတာနော်မိမတယ်မြုံတယ်မထင်နဲ့ယောက်ျားလည်းမြုံတယ်ယောက်ျားဘာလို့မြုံတာတုံးဆိုတော့မြုံလို့ပေါ့ဗျာအဲ့ဒါတော့အရာထဲရှောင်းမေးကြည့်တချို့သာသမီမရတဲ့ကိစ္စသူ့ကြောင့်လို့လို့ကို့ကြောင့်လို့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 အဲ့ဒီအိမ်တော်ကြီးတယောက်နဲ့တယောက်ဟာရှေ့သိပ်ပြောလို့မကောင်းမကောင်းဆိုဒီနေရာရတ်တာကောင်းယောက်ျားလဲမြုံနေတလောက်ဖယ်ပြောခဲ့မယ်သဘောမပေါက်အရာထဲဖိုးကြီးဖွားကြီးတွေသာရှောင်မေးကြီးတော့ကြံဒီကံကပြောလိုက်တယ်ယောက်ျားလဲမြုံတဲ့သာသမီရတဲ့နေရာမှာယောက်ျားနဲ့လဲဆိုင်တဲ့ကဲတလောက်ဆိုသိပြီဓာတ်တော်တရားနာပရိသတ်ကြီးသာသမီရလို့ရှိရင်ဖြင့်လင်ကလဲသာသမီကိုအကြောင်းပြုပြီးတော့မယားကိုပိုချစ်သည်မယားကလဲသာသမီတန်ရောစဉ်ကြောင့်လင်ကိုပိုချစ်သည်အကဲရတယောက်နဲ့တယောက်ကပေါင်းကစားဖြစ်ပြီးတော့လင်မယားအခက်မသိလို့တခြားစီဖြစ်ပြီးကင်းကွာနေကြတာတောင်းမှကလေးတွေနဲ့အောင်တယ်လို့ရချစ်ကြပြန်သည်အချို့အခက်မသိရဖြစ်တာဒါဖြစ်တော့တကွဲစီတပြားစီနေကြရောကလေးတွေကဘယ်ဘက်လိုက်ရမှမသိဘူးအဖေချစ်တဲ့သားသမီးကအဖေချစ်တဲ့ဘက်ပါသွားရောအမေချစ်တဲ့သားသမီးကအမေချစ်တဲ့ဘက်ပါသွားရောအဲ့ဒါကလေးတွေနဲ့အောင်တယ်လို့ဟောကောင်းပါလေအားလုံးမေးငါအင်းဒီတစ်ထဲညှိဖေးအထုတ်ကြီးတည်းများရောပါသွားလာသွားလိုက်ကြည့်စမ်းဘာမှမဟုတ်ဘူးအောင်သွဲတာဒါကြောင့်သာသမီရလို့ချစ်တယ်ဆိုတာရှင်းအောင်ပြောနေတာပါဒီထဲတရားနာပြိဿာအဖေလှုပ်တဲ့လူကပြောတယ်လူလေးခမမိမေတော်ဆိုတဲ့မိမအဖေအိတ်ထောင်နဲ့ငွေစိတ်ထည့်ထားတယ်အဲ့ဒါကူသူရှိပါသွားပြီသွားလိုက်တော့ကြည့်ဘယ်ဟုတ်မလဲစကားရအောင်လို့ပြန်လာတယ်မိမေပါပြောလိုက်ဟိုကလည်းညီမေပါပြောလိုက်ဒီလိုနဲ့ကလေးတွေကြောင့်ပြန်ပေါင်းထုတ်ကြတယ်အဲ့ဒါသာသမီကြောင့်သာသမီရလို့ချစ်တယ်ဆိုတဲ့ကိစ္စမှာလင်ချစ်စေးမရချစ်စေးခင်ဗျားတို့ရှင်းအောင်ပြောနေတာပါကျန်းကန်နဲ့မပါဘူးကျုပ်ရှောင်ရှာရှင်းနေရနားလဲအောင်နားလဲအောင်ဒါကြောင့်ဒီပြိဿကြီးနားလဲလို့နားနေကြတာအဲလင်ချစ်စေးမရချစ်စေးသဘောပေါက်သွားပါလားပြိဿပေါက်တဲ့သာပြောတာအိမ်ကြမေးကြည့်ဘယ်နှခုတုံးမေးကြည့်တယောက်နဲ့တယောက်ငါးခုငါးခုကပြောဆောင်ပါလေငါးခုကတော့ငါးခုဟုတ်ပါပြီအဲ့ဒီငါးခုကငါးခုပါဆိုထားမေးနေဗျမပြောတတ်ရင်မေးတဲ့လူဒေါကံအောင်မှတ်သွားဟဲ့ရုပ်ချောရမယ်ဥစ္စာပေါ်ရအကျင့်သီလရှိရမပြင်းရရဘူးသာသမီရရမယ်တဲ့ gain မမှတ်မိလဲနောက်မှတိတ်ခွေတွေဖွင့်နားထောင်ရှေ့ဆက်ကြအောင်ဆိုအခုမန္လိကာခေါ်တဲ့ဖန္ဓုလစစ်သူကြီးကတော်စီသာသမီမရသာသမီမရတော့ဖန္ဓုလစစ်သူကြီးကသွားနှင့်မိဘထံပြန်တော့နှင့်ကအလိုမရှိလို့နှင်ထုတ်လိုက်သည်နှင်ထုတ်လိုက်တော့တရားနာပရိသတ်ကြီးမန္လိကာစစ်သူကြီးကတော်ကအော်မြတ်စွာဘုရားကိုတော်မြတ်ကြီးဖူးမြော်ကြတော့ပြီးမှမိဘများထံပြန်ရတာကောင်းထင်ရဲ့ဘုရားရှိတောင်းကြောင့်ချွေချောင်းတော်ကြီးဝင်းလို့ဘုရားကတော်မြတ်စွာဘုရားကိုကတော်ပြီးတော့မြတ်စွာဘုရားတဲ့ဘုရားတပည့်တော်သည်ဗန္ဓုလစစ်သူကြီးကနှင်းထုတ်လို့တပည့်တော်မိဘထံလို့ပြန်ရတော့မှာပါဘုရားဟဲ့ဘယ်နဲ့ကြောင့်နှင်းထုတ်တာတို့အာကသာသမီမရလို့ဖခင်မထာနော်တချို့ကဘုန်းကြီးတွေနဲ့ဘာဆိုင်နှုံးဘာဆိုင်နှုံးနဲ့ခိုးမယ်အဲ့ဒီကိစ္စကိုဖခင်ထံရှောက်ကုန်များရောပရိသတ်မန္လိကာကြီးကတပည့်တော်သာသမီမရလို့အိမ်ကနှင်းထုတ်တယ်ဖခင်ဒီတော့လေဟဲ့မန္လိကာတဲ့ဒီလိုဆိုရင်သင်သည်သင်မိဘထံပြန်စရာမလိုတော့ဘူးဗန္ဓုလစစ်သူကြီးဖြစ်သောသင့်လင်သားရဲ့အိမ်တို့သာပင်ပြန်သွားတော့ဖခင်ကမိတ်လိုက်ဖ
ဖျားကမြင်တယ်ပိဋကပိဋကကြီးဖျားမြင်တယ်ကျွတ်တော့မမြင်ဘူးဖျားကမြင်တော်မူတဲ့နေရာမှာဓာတ်မှန်ရိုက်ကြည့်နေတာမဟုတ်ဘူးပြန်တော်တဲ့ရမယ်လို့တော့မပြောဘူးပြန်တော်ဆိုတော့ရှင်းဒီကိစ္စနဲ့ကြောင့်တော့နိမိဘထံမပြန်နဲ့တဲ့အိမ်သာပြန်တဲ့ရလိမ့်မယ်ဆိုတာကိုမန္လိကာကလည်းမပြောပဲသိတော့အိမ်ပြန်သွားအမိတ်မရှိပဲသိတော့အိမ်ပြန်သွားဟေးမန္လိကာငါနှင်းထုတ်လိုက်တာဘယ်နဲ့ကြောင့်ခုအိမ်ပြန်လာတာပန္ဓုလာစစ်သူကြီးမြတ်စွာဘုရားကိုရုံးမြတ်ကြီးကရော့ပြီးမှမိဘထံပြန်မယ်ဆိုပြီးတော့ဝင်းကရော့သောခါမှာဘုရားကိုရုံးမြတ်ကသာသမိမရတဲ့ကိစ္စရောက်တပြီးတော့နှင်းထုတ်လိုက်လို့မိဘထံပြန်မယ်ဆိုတာနဲ့မိဘထံသင်ပြန်စရာမလိုဘူးဗန္ဓုလစစ်သူကြီးထံသာပြန်သွားတော့အမင်းရှိလို့ဖះကိုတော်မြတ်ပြားဒီစကားကြောင့်ကျုပ်ပြန်လာတာပါဗန္ဓုလစစ်သူကြီးကစဉ်းစား"ဩမြတ်စွာဘုရားကိုတော်မြတ်သည်အရှိကိုမြင်တော်မူတယ်မြတ်စွာဘုရားကိုတော်မြတ်သည်ဉာဏ်တော်နဲ့မြင်လို့သာသင့်လင့်အိမ်ကိုပြန်တော့လို့မြတ်စွာဘုရားလွတ်တော်မူလိုက်တာပဲ"ကဲဒါဖြင့်နေတော့နေတော့ဆိုပြီးခွင့်ပြုလိုက်ဒီလိုနေလာခဲ့ရမှတရားနာပိဋကရေအဲ့ဒီဗန္ဓုလစစ်သူကြီးကတော့ဖြစ်တယ်မန္လိကာခေါ်တဲ့မိမသားသည်ချင်းချင်းဖြစ်လာသူ့ချင်းချင်းကဘာဖြစ်လာလဲသူ့ချင်းချင်းဖြစ်လာဘုံကဗန္ဓုလစစ်သူကြီးတဲ့ကျုပ်ဝေသာလီလိပ်ဆဝီမင်းတို့ရဲ့ရေကအဲ့ဒီရေကန်ထဲမှာရေချိုးခြင်းနဲ့အဲ့ဒီရေကန်ထဲရေချိုးခြင်းနဲ့ဆိုတော့သာသမီရခြင်းနေသောဗန္ဓုလစစ်သူကြီးကကဲဒါဖြင့်လာသွားကြစို့ဘိုးကြီးတထောင်တင်မှရတော့လေးကြီးနဲ့ဟောယထာဘောတင်ပြီးတော့ဗန္ဓုလထွက်ပြီယူအဲ့ဒီရေကန်ရဲ့အနီးမှာလည်းပဲကျွတ်တော့လိပ်ဆဝီမင်းရဲ့အိမ်ကရှိအဆောင်အကြက်တင်းနဲ့ထားလိုက်တာရေကန်တရားနာပြေးတာငှက်တောင်မဝင်နိုင်ဘူးတဲ့ငှက်တောင်မဝင်နိုင်အောင်စောင့်ကြက်ပြီးတော့ထားတဲ့ရေကန်ဘန္ဓုလစစ်သူကြီးဝင်သွားတကစောင့်ကိုတရားနာပြေးတာချိန်ထုံးနဲ့ရိုက်ချိန်ထုံးနဲ့ရိုက်ပြီးတော့တရားနာပြေးတာရေတန်လျက်နဲ့အကုန်လုံးတကားတွေခုတ်ဖြတ်ပြီးတော့ရေကန်နဲ့ဝင်သွားမန္လိကာစစ်သူကြီးကတော့သူရေချိုးပြီးသူကိုယ်တိုင်နဲ့ရေချိုးသူကိုယ်တိုင်လည်းရေချိုးပြီးတော့တရားနာပြိဿပြန်ထွက်လာရောပြန်ထွက်လာတော့လေလက်ဆွေမင်းနေကြာတကယ်တမ်းကိုကြားလိုက်ဟေးတို့ရေကန်နဲ့ရန်သူဝင်နေဟေးရန်သူပဲရန်သူလေဘယ်ရန်သူရမလဲအခုကြားပြီယထာပြည့်တဲ့အဲ့ဒီယထာဟာဗန္ဓုလစစ်သူကြီးရဲ့ယထာသာရာရာစစကွာမင်းအပေါင်းရဲ့အလေဒီရေခံတဲ့သူ့မှုလာရဲ့တွေ့ကြသေးတာပေါ့ဟေးလာရထားပြင်လိုက်မယ်လိုက်မယ်ဘန္ဓုလာကိုဒီကနေ့သတ်မကွာသတ်မကွာဆိုပြီးရထားအစီ900ပြိဿနဲတာမဟုတ်ဘူးဧသာကြီးရထားအစီပဲ200တော့ရထားအစီ900နဲ့တရားနာပြိဿရေချောင်းဝတန်းစာတွေဝတ်လို့လင်းလက်နဲ့ကိုစီနဲ့လိုက်ကြလိုက်မဲ့လို့တော့လိပ်ဆဝီမင်းကတားတယ်ပြိဿာအမောင်တို့မလိုက်ကြနဲ့မသိမ့်ဘူးထင်တယ်။အိုးကိုရေကနဲ့ဝင်ပြီးတော့လာစော်ကားတဲ့ဗန္ဓုလာဘာလို့မလိုက်ခဲနေရ။ဘသူကသိခံနိုင်မလဲ။မလိုက်ကြနဲ့ငါနဲ့သူအတူတကွနေလာခဲ့ဘူးတဲ့မင်းတို့လိုက်လို့ရှိရင်အသက်ကုန်မှသနာလို့ကုန်မစင်လိုက်အေးငါတားလို့မရရင်လိုက်ထားတော့လိုက်ကြပေါ့ကွယ်တော့အဲ့ဒီဗန္ဓုလာစစ်သူကြီးရဲ့ယထာနောက်ကလိုက်ရမှဆိုတော့သူ့ယထာလေဟိုယထာဘိန်ဗဒောင်းမြေကြီးဝင်သွားအောင်မြုပ်တဲ့ယထာဘိညာမြင်ရင်တော့သင်တို့ပြန်ခဲ့ကြနော်ပြန်ခဲ့ကြပိဿဗရောင်းဆိုတာဝင်ယိုးနာကနေလားသိရလားပိဿ
ဘတောင်းထီအောင်များမြုပ်သွားတဲ့အရာကိုမြင်ရင်သင်တို့ပြန်ခဲ့ကြနော်မလိုက်နဲ့အကယ်၍ယထာဘိန်ဘတောင်းထီအောင်ဝင်ရအရက်ကိုမပြန်ခဲ့ရင်ဖြင့်အသံကြားလို့ရှိရင်အမောင်တို့ပြန်ခဲ့ကြ900ပြီမယ်လို့တယောက်သေးတော့ပန္ဒူလာမလိုက်နဲ့နော်အတင့်ရဲပြီးတော့အကယ်၍အသံကြားယုံမြနဲ့မပြန်ခဲ့လို့ရှိရင်ဖြင့်เอยะถาอุมาอปောက်เตญินโลชีเยဖြင့်เปลี่ยนแก่จายะถาอุมาอปောက်เมียนเปลี่ยนแก่จาเด้หมาไล่หมาไล่ดอไล่ยอปริศาเยเฮ้ไล่เปไปดอเฮบานูไล่ยาตออเฮ้ไล่อีออเป็ดสู่แต่สกาละဟိုဗန္ဓုလကိုဖမ်းမလို့ပြစ်တဲ့အခါမလီဒီစကားရုပ်ဟိုမန္တလေးနာကစစ်တပ်နာသွားဟောစစ်ကား3000ရောက်ကျုပ်လန့်သွားခုနဗာဖြစ်ကြတာတုံးနဲ့ဘာမှမဟုတ်ပါဘူးလို့တရားဟောတာဟောဘဏ္ဍာနဲ့ဆင်းလာကျုပ်ကလန့်သွားတာပေါ့တရားဟောတာပြစ်ပြစ်နဲ့အပြစ်ပြစ်နဲ့ဆိုတာကဟွာဟိုနောက်ကဗန္ဓုလဖမ်းမလို့လိုက်တဲ့ယထာရိယအော်တဲ့အခါအော်ပြတာဟောပြားလဲဆိုပြန်သွားကြတယ်နောက်တော့ကျုံရောက်တော့သိနေကြတာပေါ့ကဲရှိစေတော့တရားနာပြေးသွားဟေးပြေးဆိုပြီးတော့တခါလဲနောက်ကနေလိုက်လိုက်တာပရိသတ်ရေဗန္ဓုလစစ်သူကြီးမယာမန္လိကာကမောင်ဖုရားမောင်ဖုရားအာကိုရဖြစ်တော်မဟာဗန္ဓုလာကြီးနောက်ကယထာတွေလိုက်လာပြီရန်သူတွေလိုက်လာပြီဟေးယထာတွေလိုက်လာလို့ရှိရင်ဖြင့်ယော့ဒီကျိုးကင်သာကျိုးကင်သာဆိုပြီးဘိုးကြီးတထောင်တင်မရသောလေးကြီးကိုတအားဆောင်တင်လိုက်တရားနာပရိသတ်ကြီးယထာဘိန်းကြီးလေပထောင်ထီအောင်မြုပ်သွားမင်းနဲ့ဟိုနောက်ကယထာတွေမင်းမေးသည်ဆက်လိုက်တာဒေါလာကဖြစ်နေတော့ပထောင်းမြုပ်ရင်ပြန်ငဲတဲ့အဲ့ဒါလေးတင်တာလို့ဟိုကမပြောချင်လို့ဒါမပြန်ဘူးမပြန်မနဲ့ပထောင်းမြုပ်ရဲ့သားနဲ့ဆက်လိုက်ပထောင်းမြုပ်ရဲ့သားနဲ့ဆက်လိုက်တော့တရားနာပရိသတ်ကြီးမောင်ဖျားလိုက်လာတော့မယ်ဟင်လိုက်လာလို့ရှိရင်ဖြင့်နှမနေအောင်ဆိုပြီးတော့တရားနာပိဋကရေကျိုးတွေကိုညှိပြီးတော့ခတ်လိုက်တဲ့အတန်သူတို့ကြားမိုးချိုးထစ်တဲ့အတိုင်းကြားလိုက်တော့ကြားတော့ကြားသားပဲလိုက်လိုက်တော့မယ်ကြားရသားနဲ့နောက်မပြန်ဘူးမပြန်တော့တရားနာပိဋကကြီးမောင်ဖျားလိုက်တော့မယ်လို့ဆိုတော့ဟဲ့နှမမန္လိကာယထာ900ဟာလီရင်ပေါင်တန်းပြီးမလာပဲနဲ့ယထာဒဇင်းတဲလို့ထင်ရတဲ့အချိန်မောင်ဖျားကိုပြောစားမောင်ကိုပြောစားယထာဒဇင်းလို့ထင်ရတဲ့အချိန်ဆိုတာဒီလိုပေါ့ပြိဿအဲ့လိုကျုပ်လက်သမ်းမမြင်ရအဲ့ဒီကနေလက်သမ်းမှအောင်ပြဟိုပမာပြောတာနော်လှမ်းမပြစ်လိုက်ဟာပြောရသေးတာကိုဒီမဲ့အဲ့ဒီကနေလက်သမ်းကိုလှမ်းပြစ်လက်သမ်းကိုပြစ်ရင်လက်သမ်းနဲ့မကဘူးဟောဒီငါးချောင်းအကူပြတ်နိုင်ဟိုတဲ့အောင်ပြောတာတဲ့အောင်ပြစ်ချင်လို့900လလုံးတပြိုင်တည်းဖောက်ရှင်လို့ယထာတစင်းတည်းလို့ထင်ရတဲ့အချိန်ကိုနှမမောင်းကိုပြောဆိုတော့ယထာတွေအကုန်လုံးတန်းပြီးတစင်းနဲ့ထင်ရမောင်ဖျားယထာတွေအကုန်ပြောက်သွားပြီးတစင်းနဲ့လိုက်လာတယ်အဲ့ဒီကြောင့်ဟိုသဘောပေါက်တဲ့တစင်းနဲ့ဆိုကြတဲ့ကအဲ့ဒီနေရာမှာတရားနာပိဋကလေးနဲ့ပြစ်ချလိုက်တာရှေ့ဆုံးယထာကနေပြီးတော့နောက်ပိတ်ဆုံးယထာအထိ900လလုံးအကုန်လုံးဖောက်ထွက်အမလေးယထာဘုံလိုက်တဲ့တရားနာပရိသတ်ရေသူရဲကောင်းနေဟာလေသူတို့ယင်ဘက်ကနေဖောက်ထွက်သွားတဲ့မြားဖောက်မှမသိဘူးဖောက်မှမသိဘူးတတိနောတတိတရားနာပရိသတ်ဗမရာဇဝင်ဖရာလက်ထက်ကျန်းကန်နေကဟာဒီချုပ်ပြောနေတာဖောက်မှမသိဘူးလိုက်တော့ဟေးဘာလူလားမင်းကြောက်သလားယာသေးနေပြီသူကရက်ခိုင်းတော့မဟာဗန္ဓုလကပြောတယ်တင်းတို့မလိုက်နဲ့တဲ့
ငါမပြေးပါဘူးတဲ့ကြောက်လဲမကြောက်ပါဘူးတဲ့တင်တို့အသက်မရှိဘူးတဲ့အဲအသက်မရှိတဲ့လူကဒီလိုနေမလားအသက်ရှိလို့စကားပြောတယ်အသက်ရှိလို့ယထာစီးတယ်အသက်ရှိလို့ပြင့်မလို့ကြမ်းနေတယ်အသက်ရှိလို့လိုက်သကွာမယုံရင်နဲ့တင်တို့ယထာနောက်ပိတ်ဆုံးကလူရဲ့ခြောက်ဝတ်တန်းစာတွေကိုဖြုတ်ကြည့်လိုက်စားဖြုတ်ခိုင်းနောက်ပိတ်ဆုံးကလူဖြောင်းဖြုတ်ကြည့်လိုက်တော့အပေါက်ကြီးဖြစ်ဟာဟေးမလေးတော့ဆုံးကလူသေးတယ်ဆိုတော့ရှေ့ကောင်နေအဲ့ဒီကြောင့်မဟေးအာမလေးချောက်ဝတ်တန်းစာဖြုတ်လိုက်တော့အပေါက်ဖြစ်နောက်ဆုံးလူသေးရင်ဖြစ်ဒုက္ခပါပဲဘာလူလာတော့ဘာမလားနောက်ဆုံးလူတောင်သေးပြီတဲ့မင်းတို့ကစဖောက်တာအေးအမလေးရထားပေါ်ပါလာတဲ့လူတွေနဲ့မှားတဲ့နဲ့ကိစ္စမှားအေးကသားလေးတွေကိုပြောလိုက်ကြပါမယားကိုပြောလိုက်ပါကမမှားကြတော့ပေါ့အဲ့ဒီကြောင့်မှမှားတဲ့နာတွေမှားပြီးတော့တရားနာပြိတ္တ6ဝတ္တန်းစာတွေဖြုတ်တဲ့ခါ900စလုံးသေးတယ်ဗန္ဓုလနောပြိတ္တဒါကြောင့်ဗန္ဓုလကဖယားလက်ထက်ကစတာခုနောက်ပိုင်းမဟာဗန္ဓုလမဟာဗန္ဓုလဆိုတာတွေလည်းတချို့သိကြသားနဲ့ยาဇဝင်တွေကတော့ကျုပ်ကအကုန်လုံးမသိဘူးတရားနာပြိတ္တယာဇဝင်လည်းမကြည့်မိလို့ဂိုင်းရှိစေတော့အဲ့ဒီလိုတရားနာပြိတ္တကြီးပြတ်တတ်ပြီးတော့ပြန်သွားလိုက်ပြန်သွားပြီးတဲ့နောက်မဟာဗန္ဓုလစစ်သေနာပတိကျုပ်ကြီးရဲ့မယားဖြစ်သောမန္လိကာသည်သာတယောက်ခွားမြောက်နောက်မြားမကြခင်တယောက်မြားမကြခင်ဆိုပြီးသည်တနှစ်ကြော်ကြော်လောက်တော့ခြာလိုက်ကတိကတဝင်းလာမှစိုးလို့ဆက်ရကြည်လားဖရလူမမေးနဲ့ဟုတ်သားပဲနောက်တယောက်အနောက်တယောက်အနောက်တယောက်နေပေါင်း32ယောက်ခွာမဲတချို့ကဟာယုံမှုစင်နေဟေးမယုံမရှိနဲ့အဝိသခာသာသမီနှစ်ကြိမ်မြေလေးရမျက်ရှိထောင်လို့မန္တလေးဟောတော့ကျောင်းသားလေးတယောက်ကတက်မေးတယ်လွန်မူလားဖရာအလွန်လွန်မလွန်လွန်မင်းနဲ့ဘာဆိုင်တော့လို့သူတတ်နိုင်လို့သူမွေးတာပဲဖရာဟောမယုံတဲ့လူတွေကဒုဗမာပြည်တော်ပေါ်ပေါ်လာပြီမမြင်လို့လက်တွေ့မဟုတ်လို့နဲ့အဲ့ဒါလိုဖြစ်နေတော့အတော်ကွာကြတယ်ကျုပ်ကလည်းလက်တွေ့ဟောခြင်းတော့လည်းရှားရှားထားရဝိသခာဟောတော့အဲ့ဒါလိုမေးတော့ကျုပ်ကပြောတယ်မယုံဘူးလားလို့မယုံလို့မဟုတ်ပါဘူးဖရာမလိမ္မာနဲ့ကွာလို့မေးကြတယ်ကမယုံလို့မေးတာရှင်းပါတယ်မင်းတို့ကလက်တွေ့လက်တွေ့မှာယုံတယ်ဆိုတဲ့ကောင်သေးလို့ဟေးငါလည်းလက်တွေ့တော့ရှာထားတယ်လို့ပလဲမြို့မှာလေငါဆရာဝန်ကြီးကဆုံးပင့်ကတ်တယ်လို့အဲ့ဒီဆရာဝန်ကြီးဆုံးပင့်ကတ်တော့ငါလူများများရှိတဲ့အိမ်မေးတာလို့လက်တွေ့ဟောခြင်းလို့ဆရာဝန်ကြီးမွေးခြင်းပဲနှစ်ယောက်ရှိတော့ဆို20နဲ့တယောက်ရှိတဲ့ကွာလို့မယုံရင်သွားမေးလို့ပလဲမြို့မှာလို့ငါဇရိတ်တော်ပေးဘူးလို့မင်းဖာမင်းမေးလို့ဝိပါခာကသားဆယောက်သမီးဆယောက်နှစ်ကြိတ်กว่าလို့ပလဲမြို့ကဆရာဝန်ကြီးက20နဲ့တယောက်กว่าလို့တယောက်ပူသေးတယ်ဒါကြောင့်တချို့ကကိုမမြင်နာနဲ့မယုံဘူးလှုပ်လှုပ်နေတတ်ပါတယ်ပြိဿအခုကြီး32ယောက်တဲ့ပြည်တဲ့ဗရုံမဒေဝီသံဃာရဖွာတာမွေးသေးတယ်အာဟုတ်နိုင်ပါဘူးခင်ဗျာတဲ့ဘာပြုလို့တုန်းกว่าဆိုတာသေမှာဖို့ခင်ဗျာဝတ်ကြတဲ့កောင်းနေလို့ဆိုမှာဟာဘရုံမဒေဝီသံဃာရခွာတာသေမာလို့တော့နောက်မှပြောရတယ်ကွာလို့အဲ့ဒီစကားကနောက်စကားလို့ဘယ်လိုမွေးဖွားတုံးဆိုတာအရင်မေးစမ်းမှကွာလို့မင်းတို့ဟာမင်းတို့ကရှေ့စကားနောက်စကားရှေ့တော့ခွင့်ကြတဲ့ကောင်းနေလို့ကိုင်းဖျားတဲ့ဘယ်လိုမွေးဖွားတုံးတဲ့ယောက်ထဲမွေးဖွားတာကွာလို့900ဆိုဖျားအေးဟုတ်တယ်လို့ရှင်မရတယောက်แท้မွေးဖွား900ဆိုတော့ဩမင်းကလည်းဆုံးအောင်နားမထောင်ဘူးပြည့်စေကဗုဒ္ဓကိုကြာပန်းလှူပြီးတော့အရှင်မြတ်ကဲ့သို့သောပုဂ္ဂိုလ်ဒီတပိတော့သား900ရရပါလို့ဤသူစုတောင်းကြောင့်ဖွားတာကတော့တယောက်ဘဲခွာလို့မိမများရဲ့ဓမ္မရာဥတုသွေးကသားဖွားလို့စင်ကြသွားတဲ့သွေးဆက်တွေကနေပြီးတော့ကလေး900ဖြစ်တာသူစုတောင်းကြောင့်ခွာလို့အဲ့လိုဆိုရင်တော့ဟုတ်တာပေါ့ဗျာတော့ခွာကြတယ်ပရိသတ်မယုံဘူးဆိုတာကသေမာဆိုတာကအရင်ပြောတယ်ဘယ်လိုမွေးလို့ဆိုတယ်အရင်မွေးရမယ်စကားတော့နောက်ဖွက်ထားဒါကြောင့်ကွယ်တော့ကြည့်ရ
ယခု32ယောက်ွားသည်ပြေသာကြီးဘယ်နှစ်ယောက်တို့32ယောက်32ယောက်ကလည်းတရားနာပရိသတ်ရေချွေးမတွေကိုစီကိုစီပေါ့ချွေးမ32ယောက်သား32ယောက်ဘောင်းဘယ်နှစ်ယောက်တို့64ယောက်နဲပေါ့အဲ့ဒါသူ့သားတွေကလည်းတရားနာပရိသတ်သူ့ပညာကြီးအကုန်သင်ပေးထားသူပညာတွေအကုန်သင်ပေးထားတာပြိဿာသူပညာတွေအကုန်သင်ပေးထားတော့တရားနာပြိဿာကြီးတယောက်တယောက်ကိုတထောင်ပြိဿာတယောက်ဘလောက်တဲ့မင်းသားတယောက်ကိုအရန်တထောင်မင်းသားတယောက်ကိုနောက်ကတထောင်ဆိုတော့မင်းသား32ယောက်ဆိုတော့ပြိဿာကြီးဘလောက်ရှိပါ3000နဲ့2000နဲဘူးပြိဿာကြီး3000 2000ရှိအဲ့ဒီ3200နဲ့တရားနာပရိသတ်သား32ယောက်နဲ့ဒီပညာတွေကလည်းသူကအကုန်သင်ပေးထားနောက်တော့တရားနာပရိသတ်ရေပန္ဒုလစစ်သူကြီးကတရားစီရင်တဲ့နေရာမှာဝင်းဝင်ပြီးတော့သူ့သွားတိုင်တာကိုပန္ဒုလစစ်သူကြီးကပန္ဒုလစစ်သူကြီးတဲ့နိုင်ရမယ့်လူအရှုံးပေးပြီးအရှုံးပေးရမယ့်လူအနိုင်လုပ်ပြီးဘယုတ်ဒုက္ခဖြစ်ကုန်ပြီဟဲ့လားငါစီစဉ်မယ်ငါစီရင်မယ်ဆိုသူတရားစီရင်တော့တရားနာပြိဿာကြီးမှန်မှန်ကန်ကန်ဆုံးပြဥပ္ပောတောင်းတင်ဖြစ်လာဥပ္ပောတောင်းတင်ဖြစ်ပြီးတော့တရားနာပြိဿာချိန်မုန်းတဲ့အတန်ကြီးများလာတော့ဘုရင်ကဒီစကားကိုမေးတယ်ဟဲ့ဒီအတန်ပါတန်တို့မှန်လားဗျာကောသလရှိမင်းဗျာဗန္ဓုလစစ်သူကြီးကတရားစီရင်တဲ့နေရာမှာမှန်မှန်ကန်ကန်ဆုံးပြလို့ဝိုင်းပြီးတော့တိုင်းသူပြည်သားတွေချိန်မုန်းဩပါထုံးမနာပြုတဲ့အတန်ပါဗျာအေးတော်တကွယ်တော်တကွယ်မောင်မင်းများဝမ်းမြောက်ဝမ်းသာနဲ့ဒီလိုတော်သက်ွဲ့မောင်မင်းများလို့အဲ့ဒါလို့ပြောယုံနေမကဘူးတရားစစ်သူကြီးဆိုပြီးတော့တခါသူ့ကိုယာရုကြီးပြေးလိုက်ပြန်ရောတရားနာပြိဿာတရားသူကြီးတရားသူကြီးနေရာမှာယာရုကြီးပြေးလိုက်တော့အရင်တရားသူကြီးဟောင်းနေကတရားနာမနေပြိဿာရေမဆုံးပြရတော့ငွေမရဘူးငွေမရတော့ဘယင်ကတ်ကတ်ပြီးတော့မဖြစ်ဘူးဗန္ဓုလာရှိသည်မြတော့ငါတို့ငတ်တီးကြမှာသေးကြတယ်မလာပါဖျားဘယင်ကိုယ်တော်ကြီးမြောက်စားထားသောတရားသူကြီးမဟာဗန္ဓုလာသည်အခုသား32ယောက်နဲ့တယောက်တယောက်မှာခြံရံသောတထောင်နဲ့ဆိုတော့3200နဲ့သား32ယောက်သူပါတိုက်ပြေအုပ်ချုပ်ဘယင်လောက်ချင်လို့မကောင်းတဲ့အကြံတွေကျမ်းနေကြောင်းပါဗျာလို့တရဥတင်တော့ကောသလဘယင်မှားတဲ့နာဝင်သွားပြီပေါ့ကောသလဘယင်အမှားဝင်ပြီးတော့တရားနာပြိဿခက်တကွယ်တဲ့ငါရဲ့နန်းတော်ရဲ့သတ်လို့တော့မဖြစ်ဘူးတဝုဋ္ထိတိုင်းပြည်တွင်းလို့မဟာဗန္ဓုလသတ်လို့မတော်ဘူးသတ်လို့မတော်တော့ကိုင်းဒီလိုလှုပ်ကြစို့ဒီလိုလှုပ်ကြစို့ကျွန်းတပုံများထတဲ့နေရာကိုကျွန်းတပုံများရှိတယ်အမောင်သွားပြီးတော့နှိမ့်နေရမယ်ဆိုပြီးတော့သား32ယောက်နဲ့လှော့မယ်အဲ့ဒီလိုလှွတ်တဲ့ချိန်ခါမှာဟေးဒီမှာစစ်ပိုလ်ချုပ်ကြီးတွေသူ့နောက်ကကပ်ပြီးတော့ပါသွားပါစေဇန္နဘုံရောက်တဲ့ချိန်ခါကျမှဗန္ဓုလနဲ့တကွ32ယောက်သောသားတွေကလည်းပင်ဖြတ်ပြီးတော့ယူခဲ့ကြသေးချင်းတန်ကသေးကြရဆိုတဲ့ကံကြမ900သောယထာတွေကိုမြားတစင်းတန်းနဲ့ဖောက်ခွင်းပြီးခွင်းခဲ့တဲ့မဟာဗန္ဓုရလို့ရဲ့ကံကြမဆုံလာပြီပြုတ်အဲလွတ်လိုက်ရောလွတ်တော်ဗန္ဓုရစစ်သူကြီးမသိရှာဘူးပေါ့သား32ယောက်နဲ့ဂျွန်းသဘုံများနှိမ့်နှိမ့်ရန်ထွက်ဒီကအတွင်းစကားမှားလိုက်တဲ့မသိရအောင်ချက်ခဲကြလဲပင်ဒီလိုနဲ့တရားနာပြေသာဂျွန်းသဘုံများနှိမ့်နှိမ့်ရန်ထွက်ပြီးတော့သွားလိုက်တာလေကျွန်းတဘုံနေရာလည်းခက်တယ်။ဟေးဘာဘာနူလာစစ်သူကြီးလာတယ်ကွာ။ဟေးပြေးလာလို့။ဟေးလာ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 ။ပြေးလာလို့။ပြေးကုန်တာဘောပြေးတာမာဘာနူလာစစ်သူကြီးအတန်ကြာယုံနဲ့ကြောက်။အတန်ကြာယုံနဲ့ကြောက်တော့ပြေးကုန်တော့မရှိဘူး။မရှိတဲ့နောက်ဆုံးတရားနာပြိတ္တရေသူတို့အပါကပ်ပြီးတော့လိုက်လာတော့ဘယင်ထက်လိုက်တဲ့စေဘောကျုပ်ကြီးတွေကမဟာဗန္ဓုလနှင်တကွသား32ယောက်ရဲ့လယ်ပင်တွေကဖြတ်ပြီးတော့နန်းရကအပ်ပါလေပြီခက်တနောပြိသကတ်လိုက်သွားတာဘာမှမသိတော့ခံရရှာတော့ဘောခံရတော့မဟာဗန္ဓုလတို့သေးတော့တရားနာပြိသမဟာဗန္ဓုလတို့မသေးခင်ကာလကလေးကမဟာဗန္ဓုလကတော်ဖြစ်သော
မောင်လေးကမိဖုရားကြီးသည်ရှင်သာရိပုတ္တရာကိုရောင်မြတ်ကြီးနဲ့တူပါရှင်မောကလာ၎င်းတော့တန်ဃာတော်900အက္ကတဝကအစုံနဲ့ဆွမ်းကတ်ဆွမ်းမကတ်ခင်ကလေးကဗန္ဓုလာစစ်သူကြီးနဲ့သင်သား32ယောက်ကိုခေါင်းဖြတ်ပြီးတော့သစေလို့အမိန်တော်ကြီးနဲ့စစ်ဘူတွေကပ်ပါသွားအောင်ထဲလိုက်သည်ဒီစာကိုရတော့မန္လိကာကြီးကလေစာကိုဟောတယ်လို့အင်ကြီးလေးတည်းထည့်ထားပြောဘူးဘယ်သူမှရှင်သာရိပုတ္တရာကိုရောမြတ်ကြီးတို့ဆွမ်းကတ်ဆွမ်းကတ်တော်တရားနာပရိသတ်ကြီးအဲကျုံမတယောက်ကပေါ့လေထောပါအိုးကြီးယူလာသောဘာအိုးကြီးယူလာတော့ခလုတ်တိုက်ပြီး what to jump လေနမိတ်နော်ဟဲ့ကန်းကြီးများနှမများဇဘူးရိနမိတ်ထွန်းတဲ့ကျွန်းဆိုတာဒီကျွန်းအွက်နမိတ်ဟေအရင်ငါနောက်မှာတပည့်လေးနှစ်ယောက်ပါသည်ငါတို့နတ်မောက်ကိုသွားပြီးတော့တရားဟောတော့လေမကွေးကနေငါနတ်မောက်ကိုသွားခွေးกว่าကနှခါဝင်တိုက်နမိတ်เจ้าပြောနေကားကခွေးကိုနှခါဝင်တိုက်တယ်ပါလာတဲ့တပည့်လေးတယောက်ရဲ့အဖေကသေးတယ်ပါလာတဲ့တပည့်လေးတယောက်ရဲ့အမေကြီးကသေးတယ်နှခါတိုက်နှစ်ယောက်ပြီနမိတ်နမိတ်မြင်းကြံမှာ16ညတရားဟောနေအခုဘုန်းကြီးကားလှူထားတဲ့တကံနဲ့တကမပါလာ။ဟောမသူ့မိတွေကြီးကနေမကောင်းဘူး။ပကံများကြကွဲမဲတဲ့သေးသေးချာချာဂိုင်းဆိုတဲ့ပကံများကသေးသေးချာချာကိုကြကွဲ။ပကံများလည်းကြကွဲပြီးတော့မင်းမိတွေကြီးပြက်စီးလို့ပြန်လာပါတဲ့။နမိတ်ထွန်းတဲ့ကျွန်းတော်ဟေးကလေးသူယူသပင်တဲ့အဲ့အခုအယူတော်မင်္ဂလာတို့ရှိတုန်းကတော့လက်ဖြတ်ဇက်ဖြတ်ရှာဖြတ်နမိတ်ဖတ်အမတန်ရဲ့မြေမူလာဘယင်ကသူ့ရှေ့မှာလေအုတ်ဆောင်ကြီးနဲ့အုတ်ထားတဲ့ကြွက်ဘာကောင်တော့ဟဲ့တဲ့ဖွင့်မကြည့်ပဲပြောရဟိုကနမိတ်ရှာနမိတ်ရှာတော့လမ်းတွေ့ကြတာဆင်တွေတွေ့ကြအော်ဆင်တော့လေအုတ်ဆောင်နဲ့မအုတ်နိုင်ဆင်နဲ့တူတာပါရှိဝက်ဝက်တော့လည်းမအုတ်နိုင်တော့ဝက်နဲ့တူတာပါရှိကြွက်တန်းအုတ်ဆောင်တဲ့ကြွက်စီရော်တဲ့ကြွက်ဖြစ်ရဖြစ်ကိုဖြစ်ရဘယ်လိုမှတန်တရာမဝင်မဲနဲ့ရဲရဲတင်းတင်းတော်ဥတင်နဲ့မှန်လာပါအုတ်ဆောင်တဲ့ကြွက်ရှိရောက်ပါဗျာဟာဟေးပြည်ကြီးဗျာဗျာမာနေပြီကွမှန်လာပါဘယ်နဲ့ကောင်ဆိုတာဆက်မေးတော်မူပါဗျာဟေးအယူတော်မင်္ဂလာဘယ်နဲ့ကောင်လဲကွမှန်လာပါ3ကောင်ပါဗျာဆင်က3ကောင်တွေ့ခဲ့ကြွက်တကောင်နဲ့အုတ်ထားတာဆိုတော့hey မာလကွာခွေးအုံဆောင်ဆိုပြီးတအားခွင်းနဲ့ကြွက်မကြီးကအဲ့ဒီထဲရင်ကြွက်ကလေးနှစ်ကောင်မွေးနော်3ကောင်နဲ့နမိတ်ပရိသတ်ရဲ့ဒီထဲဘရင်ရှေ့ချထားတဲ့ရွှေကိုအစ်ကလေးလက်နဲ့ဒီလိုဆမကြည့်ပဲနဲ့အချိန်မလောက်ရှိသလဲမေးနမိတ်ကဆင်တင်းကိုကတ်တီကျိုးနေတာတွေ့ခဲ့တယ်ကတ်ကျိုးချင်းကြောင့်မှန်လားပါကိုကြက်သားဖြစ်ကြောင်းပါဗျာချိန်ကြီးတရွေးသားမရောနမိတ်ထွန်းနဲ့ကျွန်းဟိရွှေဘိုးကိုဘုန်းကြီးစာတင်သားဘဝသွားတရားဟောတယ်ပြိဿမန္တလေးဘူရာကြီးဘောဖြတ်ထားတဲ့ဂုံတရာခလုတ်တိုက်เสียဘာမှမရှိဘူးအဲ့ဒါဘုန်းကြီးလေးဘက်ထောက်ရဲ့လဲတယ်ခလုတ်တိုက်ပြီးတော့ဘာမှမရှိဘူးခလုတ်တိုက်เสียအာခยีသွားကနီးဘာပါလိမ့်မလို့တခູ່ပဲစိတ်ကလေးလာဟာဘာတခູ່ကမဘာမှတိုက်เสียမရှိဘဲနဲ့နေဖာနေလဲနေနလို့ဖြစ်ဆက်သွားတာပဲရွှေဘူးရွှေဘူးလဲရောက်ရောတရားနာပြိဿနောက်နှစ်ရက်လောက်နေတော့သတင်းစာတွေပါလာတယ်ကြံဒီကံရွာမိလောင်ချင်းအမေအိမ်ပါသွားပြောင်းကျုပ်လဲကြောင်းပြန်ရောအမေတို့ကသူများပေးတဲ့ဇလုံလေးတွေနဲ့ထဲ့စားငိုလိုက်တာခြေတော့ဖက်ပြီးတော့အမေမငိုနဲ့ကျုပ်သိတယ်လို့ကျုပ်ကဥပါဒဏ်ကြောင့်ဥပါရောက်မှဆိုးလို့ကျုပ်ခလုတ်တိုက်တဲ့နေ့မန္တလေးကထွက်တဲ့နေ့ကြံလီကမီးလောင်တာပဲလို့သတင်းစာထဲပါလာဒ
Jajang kwen, namai chone jiong mo lo kao ne zaga le li dounya zangma, deyong ne deyong dwe lo no se da dao ma. Adu ma baya bian la, jima zeya bian la. Adu ma chanda wa zi, doro le chanda wa zi, do. Kao mo la bie za. Chanda wa zi bio ja zangma. Eh, da ga jima ya bian la, nga yo xin ya bian la, chanda wa zi kwa, mele chanda wa zi kwa. Di lo bio zangma, kudang mo bao deyong ne deyong dwe lo no se ga dey kwa, min se se ba go kwa. มาเวลุมาด้วยเนี่ยตองเปียวเปียวเปียวเนี่ยดีแท้เดียวเนี่ยเดียวซีวายเยมวยเลยเว้นน่ะเจ้าเฮ้เนี่ยมึงน่ะซีวายเยฉินนี่ซินปีเลยล่ะงาลุเยเดมาซ้าตาบ่กัวเค้ารู้สึกอะไรกัวห่มกุมห่มวูซะบูเร่นมัยทุนเนี่ยจุนก้าวนากูอยู่เว้ยเปียวเห็นก้าวนากูผิดไหนดีแม่นล่ะเพิ่นซะอะคูจี้ท้อบัสซีโอจี้จ้ากวยพี่กูมาบันดูละเนี่ยบันดูละเนี่ยตา 32 เนี่ยอาชิมะพะยาพะยาตะบี้รอสีท้อบาสีโอจากวยราจอกตะบี้รอสิทธิ์อนอกอาชิมะผิดปาพะยาพะยาตะบี้รอสีฮอดีมาพะยาเด้มหาบันดุลาสิตุจีเนี่ยตา 32 เตนโนยะลินทาผิดตองงาอีตา 32 เตเจ้งตังโลเตเจ้ยะราเวตะมี้โลโลเปียวไล่ดอช่องนาท่องนี่เด้มินจิ้งหยอกจาตะหยอกกะดีกฤษะบะยินตรออู้ติ๋นยอเปียเปยตาจีบะดุตรออู้ติ๋นเนาะบะยินตรออู้ติ๋นเนาะบะยินอยู่จงไม่อยากผิดปิเอ๊ะทุกข์บ่เวลากว่าดาภิ่นอำม้าบ่ရှိเด้ตู่เย้กองผิดตอมหาบันดุละสิตุจีเน่เด้กว่า ตา 32 หน่ายောက်กูตัดตามาวีบิญญีเมียงาหมาบะแห่มัลลิกาบีบะยาจีเนี่ยตู้เยช่วยมา 32 หน่ายောက်ชื่อดอตวินสิชื่อดอตวินสิสุรอตู้หมาเรอาจารย์นี่มัลลิกาจีอาเปาะพี่ดอไกตินหลุดอสู่กูตองดอตองมีตาบะพะยาบิญญีก็เลยเปบี้ตาบะเวพะยา มหุเตบุติ้นหลุดอสุโกตาตองหลอมะละบะพะยาพะยาจนอမျိုးมาจีตองหยามเมซุยิงพิมิบาเยทันโนพะยาจนอမျိုးมาเนี่ยช่วยมาคนเดียวเปลี่ยนปุ๊บไปรอหมู่บะพะยาเอตาจีอโปค้ายมะล่ะอ๋อค้ายเนี่ยเนาะโตโตลิค้ายยัดล่ะ หมอบุเลเบหลูดิล่ำพั่นท้องมาซูลูกปยิตาจีอโปค้ายมะล่ะอโปค้ายเนี่ยเตยานาปยิตาเยดีลงอโปค้ายเนาะเตยานาปยิตาจีมัลลิกาโตเปลี่ยนปุมัลลิกาโตเปลี่ยนปุปีเดนอกเตยานาปยิตาเยจุตุเมสวนพะยาปริณิพพานสั่นท้องเตยานาปยิตาเยจุตุเมสวนพะยาปริณิพพานสั่นท้องขันมาลิมัลลิกากะ เอริพระปริณิพพานสันเนี่ยเฉิงคามาตู้เยปริณิเน 904 ละลงมาปี้เดอโพโกกฤทัยตันเดมหันตะตันษาจีโกเล
ဖယားအလောင်းတော်ကိုဆေးကြောပြီးသူဖုံးသွားနေတိတ်ကြပ်ပြီးရှိတဲ့ပြိဿအင်မတန်ကြည့်လို့ကောင်းတာပြိဿမဟာလတာတန်းစာကြီးဝစ်ပြီးတော့မြန်သွားလိုက်မယ်ဆိုရင်လေအိုးဟိုခေါင်းပေါ်ကဒေါင်းရုပ်ကလေးကဒေါင်းဟိုအယုတ်မထင်ရဘူးဒေါင်းအရှင်လေးကလိုက်လာတယ်လို့ပဲဒီတဲ့ပရိသင်900လေးလလှုပ်ထားတာဆိုတော့နတ်စီနတ်ဆောင်တီးတဲ့ကဲသူစီးကြိုက်ဝါးကြိုက်အမလေးသွားတဲ့ချိန်ခါမှာလူကလှုပ်တော့ဒေါင်းကလေးကအရှင်ကလေးကကနေတယ်လို့ဒီတဲ့ဟိုဝါရီယာယရနာသားနေထိခတ်တော့နတ်စီနတ်ဆောင်တီးတယ်လို့လို့စီးကြိုက်ဝါးကြိုက်ဒါလောက်ထိအောင်တန့်တိုင်တယ်ပြိဿအဲ့ဒီမဟာလတာတန်းစာကြီးကိုမြတ်စွာဘုရားကိုတော်မြတ်ကိုဖုံးလွှမ်းနေဖုံးလွှမ်းပူဇော်ပြီးတော့မြတ်စွာဘုရားဓာတ်တော်ယုတ်ကလကြီးဖုံးလွှမ်းပြီးတော့ခါသူဆူတောင်းလိုက်တာကဘုရားတပည့်တော်မှသည်ဒီမဟာလတာတန်းစာကြီးကိုမြတ်စွာဘုရားရဲ့ယုတ်ကလဓာတ်တော်အားဖုံးလွှမ်းပြီးတော့ပူဇော်သောကောင်းမှုကြောင့်မြတ်စွာဘုရားဖြစ်လျာရတန်တရာမှာဘုရားတပည့်တော်သည်အဝတ်တန်းစာအမြဲတစေမညှို့နှွမ်းဘဲနဲ့စံစားပြီးဆင်းနေနိုင်သောကိုဖြစ်ရပါလို့ဤဘုရားလို့တောင်းလိုက်တော့အဲ့ဒီဘဝကသေတဲ့ချိန်ခါမှာဟောတရားနာပိဋကတ်ရေနတ်ပြည်တို့ရောက်ပါတယ်ဗျာပြေသာကြီးမန္လိကပဲရောက်သွားတော့မန္လိကဒီတာဝရိန်းသာနတ်ပြည်ဆိုရောက်ပြီးတော့အဝတ်တန်းစာနဲ့တကွဗိမှန်ကြီးနဲ့တကွခံစားရပါတယ်လို့ဆိုတာတရားနာပြိတ္တလည်းသိသွားပြီ။ gain သိသွားတော့ဒါရှိစေအောင်တော့အဲ့ဒီဗန္ဓုလစစ်သူကြီးရဲ့တူပေါ့တရားနာပြိတ္တအဲ့ဒီတူကဒီကကာရယနာလို့ခေါ်တယ်ဒီကကာရယနာကတရားနာပြိတ္တเออငါဦးကြီးတော်ဖြစ်တဲ့ဘန္ဓုလစစ်သူကြီးနဲ့ตา32ယောက်ตัดต้นก้อตะละบยินอาดิ้นเลยงาเล็ดซ้าฉิมเเกโกปริศาเยခက်ตาตัดတဲ့လူကလည်းတလှဲ့စီตัดပြီးတော့ဒီလူเนี่ยပဲတယောက်နဲ့တယောက်ဒုက္ခပေးပြီးအသက်ကုန်ရမယ်ကိုပริศาကြီးဒင်းလည်းငါပြန်သတ်မယ်လက်ซ้าฉิခြင်းတော့ဒီကကာရာယနာဖြစ်တဲ့จွတ်တို့ဘန္ဓုလစစ်သူကြီးရဲ့တူကလေဟောမြတ်စွာဘုရားကိုတော်မြတ်ဖူးမြော်ကြတော်သွားတဲ့ကိုသလဖူးမြော်ကြတော်သွားတဲ့အချိန်ခါမှာတရားနာပြေသာမင်းမြောက်တစား၅ပါးထားပြစ်ခဲ့ပြီးတော့သူကမင်းမြောက်တစား၅ပါးထားပြီးတော့ဘုရားထံသွားဖူးဘုရားထံသွားဖူးလားအဲ့ဒါလေဗန္ဓုလစစ်သူကြီးရဲ့သူကလည်းစစ်သေးနာပတိချုပ်ကိုပြိသာရှင်မင်းဆက်ချီမြောက်လို့အဲ့ဒီစစ်သေးနာပတိချုပ်ဖြစ်နေဆက်ချီမြောက်ခြင်းခံရတော့မြတ်စွာဘုရားထံမှာကိုသလရှင်မင်းကြီးတပါးတည်းဝင်သွားတော့ဒီကကာရယနာကစဉ်းစား။ဩအရင်တခါလဲကောသလဘယင်းဒီမြတ်စွာဘုရားထံသို့ဒီလိုတပါးရဲ့ဝင်သွားပြီးခဲ့တဲ့သုံးလောကထေပေါ်ပြီးဘယ်လိုလှုပ်ကြတယ်မသိငါဦးကြီးတော်သတ်တာလဲဘုရားထံကထွက်လာပြီးသတ်တာအခုလဲပဲဘုရားဘာတောင်ပါနေတယ်နော်ဟိုကောင်ကြီးလှုပ်တာကကြီးဘုရားဘာတောင်ပါနေတယ်ပြိဿရဲ့အဲ့ဒီစေသူကြီးဒီကကာရယနာကနေပြီးတော့ gain မဖြစ်ဘူးအခုဖះထံသွားတယ်ဖះထံကပြန်လာရင်ငါရဲ့ဦးကြီးတော်ဗန္ဓုလစေသူကြီးကိုတတ်တယ်လို့ငါလည်းဒီလိုတတ်အောင်မှာပဲမဖြစ်ဘူးမဖြစ်ဘူးဒင်းငါအရင်တတ်မှာဖြစ်ရင်တတ်မှာဖြစ်မယ်ဆိုပြီးမင်းမြောက်တစားတွေယူသွားမင်းမြောက်တစားတွေယူသွားပြီးတော့တရားနာပရိသတ်ရေဝိဒရူပအဲ့ဒီကျွတ်တူကောသလရဲ့တားဖြစ်သောဝိဒရူပမင်းမြောက်တစား၅ပါးဆင်းစစ်တက်ကလည်းမရှိဘူးကောသလရဲ့စစ်တပ်ကဟိုပါသွားပြီ။ပါသွားပြီတရားနာပြိဿရေကောသလစစ်တပ်ကိုဟိုခေါ်သွားပြီးတော့ကောသလရှင်မင်းကိုမှားပစ်ခဲ့တယ်ဒီကကာရယနာက။အဲ့ဒါမှမိမငယ်တယောက်ထားခဲ့မောင်းမ။ဘယင်းကမျက်စွာဖះထန်းကဖူးမြော်ကြတော့ပြီးတော့ပြန်ထွက်အလာ။ဟဲ့မောင်းမ။ဖះ။ဘယ်နေတော့ဟင်။ငါစစ်တပ်မရှိပါလား။မှားလာပါဖះ။မှားလာပါဖះ။ပန္ဓုလစစ်သူကြီးနဲ့ဗန္ဓုလစစ်သူကြီးသား32ယောက်ကိုသတ်ထားတာအာဃာတပြုတ်ပြီးတော့ယခုဒီကကာရယနာကြီးစစ်တပ်ပါခေါ်သွားရေဝိဒရူပမင်းမြောက်တစား၅ပါးဆင်ပြီးတော့အသင်မင်းတရာကြီးရဲ့သားအာမင်းမြောက်လိုက်ပါပြီဗျာ။ဟေးဘုရားဘုရားဘုရားမဖြစ်ဘူးမဖြစ်ဘူးဒီတိုက်ဆိုရင်ပြီးတော့ဘာမှသွားသေးတော့အသက်မသေးခြင်းမလိုက်ခဲ့နဲ့တဲ့ဘုရားဟင်လိုက်သွားလို့ပြင်ပါပဲမဖြစ်ဘူးငါတခေါင်နဲ့ကြံတော့တာမဖြစ်ဘူးဒီတိုင်းဆိုရင်ငါရဲ့တူတော်ဖြစ်တဲ့အဇာတသက်ထံသွားပြီးတော့ငါခုညီတောင်းဧသာအဇာတသက်ဆိုတာလေဟိုဗ
ဖိမိသာရာမင်းကြီးနဲ့ကောသလကမောင်းလဲနှမလဲသမီးယောက်ဖာကိုဗျာသမီးယောက်ဖာကိုအဇာတတကသူ့တူပဲဗိသရဲ့အဇာတတကသူ့တူဆိုတော့ဟောကောသလကအဇာတတထန်သွားရောအဇာတတရဲ့ထန်တို့သွားသောခါမှာတရားနာဗိသရဲ့ရှင်ဘရင်မြေပြင်နင်းပြီပဲတလောက်သွားဘူးမသွားဘူးတော့ခြေဝါလသွေးကြီးတွေဥလာပြီပစားတဲ့အစာရီစားလာလို့အစာကမကြေဘူးပြိဿမောင်မလေးနဲ့နှစ်ယောက်ထဲသွားရမောင်မလေးရဲ့မောင်ကြီးနဲ့ပေါ့လေဟုတ်သားပဲဒီကမောင်မဆိုမောင်ကြီးရှိတော့တာပေါ့နှစ်ယောက်သွားရတာနှစ်ယောက်ထဲနှစ်ယောက်ထဲသွားတော့အချိန်ကလည်းမလှဘူးတရားနာပြိဿမြို့ထဲလည်းဝင်ချိန်မရတော့ဟောဇယက်တစ်ခုမြို့ပြင်ပဲအဲ့ဒီဇယက်တစ်ခုမြို့ပြင်ပဲမှာစရပ်ပေါ်မှာနေရင်းနဲ့ဝင်းနေကအစာမကြေသောယောဂာနဲ့ကောသလရှင်းမရင်သည်မောင်းမာလေးရဲ့ရင်းကွင်းမှာပင်နတ်ရွာဆန်တို့ကံတော်ကုန်ရပါသည်ဗျာနတ်ရွာဆန်ကံတော်ကုန်တော့မောင်းမာလေးတယောက်တည်းမျက်စိတငယ်နားတငယ်နဲ့ဘုရင်ကြီးဖျားဘုရင်ကြီးဖျားအဘလေးတိုက်ပြအုတ်ချုံမင်းလုတ်ပြီးတော့လာခဲ့ရမှာအခုတော့စုံစုံနှုတ်နှုတ်ဇရက်ပေါ်မှာဖယုတ်ဒုက္ခသေးရလေကြီးအဘလေးဖယားကြီးတို့မျိုးဟာကြီးပဲလို့လုတ်ပြီးတော့ပြေမငိုသဘောကွာပြေသားကြီးငိုဘူးလားပြေသားကဲငိုတယ်လို့သာမှတ်ပေါ့ငိုတယ်လို့မှတ်ပြီးအဲ့ဒီမောင်မကအကြောင်းကြတော့တူတော်အဇာတသက်ထွက်ดูรออัสสะตะตะถั่วลาปิจิไลดอตุอุรีดอဖြစ်နေသည်อุรีดอဖြစ်တဲ့ก้อตะละอ้าเตียนาปริตัยเยผุ่งจี้ตึ้งจู่ปี้ได้นอกงาอุรีดอตัดเย็ดแต่วิตรุบะเฮ้ยเมียนเลยอัสสะตะตะเนี่ยด้วยอ่ะบะกว่าเฮ้ยวิตรุบะเมียนเลยอัสสะตะตะเนี่ยด้วยอ่ะมะกว่าลายะคูสิตะเนี่ยตั้วပြီးတော့ตัดแม่สู่တော့ပညာရှိတဲ့အမတ်များကမှန်လာပါဗျာကောသလရှင်ဘရင်ကြီးအသက်မသေးသေးဘူးဆိုရင်တော့ကိုတော်လေးသွားသင့်ပါဗျာဥကြီးတော်ဖြစ်တော်ကောသလဘရင်လည်းနှံ့ရွာဆန်ကန်းတော်ကုန်ပြီမို့မသွားသင့်ပါဗျာဟိုကလည်းတခြားမှမဟုတ်ဘဲနဲ့ဝိတရူပဆိုတော့ကောသလကမွေတဲ့သားကိုနဲ့ညီအကိုဖြစ်နေတော့ချီနန်းစည်းစိမ်ကူသာအဲချမ်းချမ်းသာသာကိုအလူနဲ့ကိုခန်းစားပါဗျာလို့ဖြောင်းပြထားလိုက်တော့အဇာတသမသွားပြစ်ဘူးပေါ့မသွားပြစ်တော့ကျွတ်တို့ဒီကနေ့ဇက်လန်းကတော့ဘန္တူလက်ကိုဖမ်းမို့လိုက်တော့ယထာဘောမှသူရဲကောင်900စီသေးချင်းကြလို့သေရတာကတပြုံကြီး900ဘန္တူလာစစ်သူကြီးနဲ့32ယောက်တော့သားတို့ကလည်းသေချင်းကြလို့သေရတာကတပြုံကြီးပါနပီတော့တရားနာပရိသတ်ကြီးဟောကောသလကြီးကလည်းထီနာအုပ်ချုပ်မင်းလို့ရတော့လဲသေချင်းကြလို့သူသေရတာကသူ့ကံကြမ္မာကလည်းဇယပေါ်မှာဘယ်မှာသေသွားတော့ပရိသတ်ဒီဇာလန်ဆုံးနေဘူးနော်မဆုံးသေးတော့ဇယပေါ်မှာကောသလနတ်ရွာဆန်တဲ့နေရာမှာခိတ္တဒီကနေ့ထားလို့မနှက်ဖြင်ငါကြမှာဒီဇတ်သွားကြီးဆဲခေါ်ကြပါစို့ကန့်ဆိုကြတကဘာလုံးမှမြတ်သတ္တာချမ်းသာကိုစိတ်မြဲပါစေအားလုံးကုန်ရနေကြကြွရောက်လာကြတဲ့တရားနာပရိသတ်ကြီးချမ်းသာကြပါစေအားလုံးကုန်ရနေကြကြွရောက်လာကြတဲ့တရားနာပရိသတ်ကြီးချမ်းသာကြပါစေကဲအိမ်ပြန်ပို့ကြပါစို့အတ္တဂေဟေပြောသမျှဟောသမျှတဲ့ကသဘောမကြပဲအပြစ်တွေးကြလျင်ချင်းရင်နေဖုံမုံစိတ်တွေပြစ်ပြသည်သည်သောမိမိတို့အင်္ဂယာဌာနသို့နိဝတ္တန်တုသီခမေသာပြန်ကြပေတော့နိဝတ္တန်တုမေတ္တာရေပခါဖြောင်းလိုက်မယ်ပြစ်ပရာတွေဝေးရပြစ်ပရာတွေဝေးရကမြန်းစီရောပြီးကိုစိတ်နှဖျားကလျှမ်းပြီးကိုစိတ်နှဖျားချမ်းသာစွာဖြင့်မှန်စွာမနေပြန်ပါလေတော့ပြန်ကြစေကုန်သတည်း